အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လက်ရှိမှာတော့ Manchester City အသင်းက Real Madrid အသင်းမှာနေရာမရဖြစ်နေပြီးရုန်းကန်နေရတဲ့ကွင်းလယ်ကစားမ Isco ကိုခေါ်ယူဖို့နှစ်ပွဲဆက်တိုက်မိနစ်90အပြည့်ပါဝင်ကစားရတဲ့ပွဲကမရှိဘူးလို့တော့မှသူကိုယ်တိုင်ဝန်ခံထားတယ်ဇီဒန်အနေနဲ့သူ့ကိုမိနစ်ပိုင်းနေပဲသုံးနေတဲ့ပေါ်သူစိတ်ပြက်လျက်ရှိနေတယ်လို့ဆိုထားတဲ့အတွက်ကြောင့်ဖတ် Guardiola ကသူ့ကိုခေါ်ခြင်းနဲ့လက်ရှိနေထားရ Isco ကလည်းစာချုပ်တက်တန်းကတိတ်မကြံတော့ဘူးဖတ် Guardiola ကယူရိုတန်း40လောက်နဲ့ခေါ်ဖို့လုပ်နေတဲ့ဇန်နဝါရီပြောင်းရွှေ့မှာ Real Madrid အနေနဲ့သူ့ကိုရောင်းချပွဲရှိနေပါတယ်ဒီချိန်ထဲမှာပဲ Manchester City မှာနောက်ထပ်ပြဿနာတစ်ခုကဘာလဲဆိုတော့သူတို့အသင်းရဲ့အဓိကတိုက်စစ်မှု Sergio Aguero ကဟိုတနေ့ကတကောက်ကျော်တန်ရာရသွားလို့တလလောက်နားရဖို့ရှိနေတယ် Aguero ကိုယ်တိုင်က fit မဖြစ်တဲ့အပြင်တဖြည်းဖြည်းနဲ့ game by game သွားမယ်ကစားပြန်ကစားပြီးတဲ့3ပွဲအတွင်းမှာသူဒဏ်ရာပြန်ရခဲ့တာပါ Sergio Aguero ဒဏ်ရာရသွားတဲ့အတွက်ကြောင့် Manchester City အနေနဲ့တလလောက်သူ့ကိုဆုံးရှုံးသွားရဖို့အခြေအနေရှိနေပါတယ် City အနေနဲ့ဂရီယာဒီတခြားလုံးမှာမွေခဲ့တဲ့တိုက်စစ်မှုအတွက် Gabriel Jesus တယောက်တည်းကိုပဲအားကိုးရမယ် Jesus ကိုယ်တိုင်ကလည်းအခုလောလောဆယ်မှာဒဏ်ရာကြောင့်နားနေတဲ့အတွက်သူ့ရဲ့အခြေအနေကလည်းဘလို့အခြေအနေမှာရှိလဲဆိုတော့စောင့်ကြည့်ရမယ်ဘာဆိုနာအသင်းရဲ့ဥက္ကဋ္ဌဟလောင်းဖြစ်ရွေးချယ်မဲ့ဖုန်းကဘာပြောလဲဆိုတော့သူ့အနေနဲ့သူသာဥက္ကဋ္ဌယာတို့ရပြီဆိုတာနဲ့နံပါတ်1အနေနဲ့မန်စီးတီးရဲ့နောက်ခံလို့အက်ရစ်ဂါစီယာကိုအရင်ဆုံးစခေါ်မယ်လို့ပြောထားတယ်အက်ရစ်ဂါစီယာကိုယ်တိုင်ကလည်းတေချာပေါက်အသင်းကထွက်မယ်လို့ဆုံးဖြတ်ထားပြီးသားမန်စီးတီးရဲ့စာချုပ်တက်တန်းနောက်ဆုံး6လကိုသူဖြတ်တန်းပြီးတာနဲ့ဘာဆိုနာအသင်းကိုပြောင်းဖို့ ready ဖြစ်နေပြီးအဲ့ချိန်မှာဘာဆိုနာရဲ့ဥက္ကဋ္ဌလောင်ကအက်ရစ်ဂါစီယာကိုအရခေါ်ယူသွားမယ်လို့ပြောခဲ့တာပါဘာဆိုနာအသင်းမှာကစားမဟောင်းတယောက်ဖြစ်တဲ့နေမာကမက်ဆီထွက်သွားပြီးသွားလို့ရှိရင်ဘာဆိုနာကိုသူတကြော့ပြန်လာဖို့စဉ်းစားထားတယ်လို့ပြောထားတယ်ခုလောလောဆယ်မှာ Paris Saint-Germain ကသူ့ကိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတယ်သူကိုယ်တိုင်နဲ့လက်ခံဖို့လုပ်ချင်တယ်ဒါပေမဲ့စာချုပ်တွင်းမှာသူ့အနေနဲ့ထွက်ခွာခွင့်ရှိနိုင်မဲ့အခွင့်အရေးတစ်ခုကိုထည့်သွင်းသွားဖို့ရှိတယ်ဘာဆိုနာအသင်းကသာတရားဝင်ကမ်းလှမ်းခဲ့ရင်သူ့အနေနဲ့ပြန်လဲပြောင်းရွှေ့ပြီးတော့ကမ်နူးမှာဘာဆိုနာအသင်းကိုသူဥဆောင်သွားခြင်းနဲ့ဆိုပြီးတော့သတင်းတွေမှာဖော်ပြထားသလိုဘာဆိုနာကလည်းမက်ဆီစာထွက်သွားလို့ရှိရင်သူ့နေရာမှာအစားထိုးခြင်းနဲ့သူ့အဖြစ်ရထားတယ်လို့ဆိုထားတာပါနောက်တစ်ခုကတော့အခုဘာဆိုနာအသင်းကသူတို့ရဲ့လူငယ်နောက်ခံလူလေးအာရူဂျိုဆိုတဲ့ချာတိန်လေးကိုတက်တန်းတိုးဖို့လုပ်နေတယ်အသက်22နှစ်ပဲရှိတဲ့ဥရုဂွေနောက်ခံလူဟာဘာဆိုနာရဲ့အနာဂတ်မှာအရေးပါတဲ့နောက်ခံလူတစ်ယောက်ဖြစ်လာနိုင်တယ်အထူးသဖြင့်ဥရုဂွေနောက်ခံကစားမတွေတော်တော်များများကနည်းနည်းကိုခတ်မှကစားနိုင်တဲ့ကစားမတွေကြီးပဲဆိုတော့ဘာဆိုနာကသူ့ကို2026ခုနှစ်တရှိတဲ့ကာလရှည်ကြာ6နှစ်စာချုပ်ချုပ်ဆိုပြီးတက်တန်းတိုးဖို့လုပ်နေတယ်ဒီကစားမလေးကိုယ်တိုင်ကလည်းဘာဆိုနာအသင်းမှာရေရှည်ဆက်နေခြင်းတဲ့အတွက်ကြောင့်စာချုပ်သစ်ကိုသဘောတူဖို့နီးစပ်နေပြီလို့ဖော်ပြထားပါတယ်ဆိုတော့ PK ကဦး2024ခုနှစ်တိသူချုပ်လိုက်တဲ့စာချုပ်မှာသူ့ရဲ့စာချုပ်ရာသီတိုင်းမှာသူကလပ်သင်းကနေထွက်ခွာခွင့်ရှိမယ်ဆိုတဲ့သဘောတူညီမှုဆိုလိုတာကမက်ဆီနဲ့သဘောတူထားတဲ့စာချုပ်မျိုးဒါပေမဲ့သူပြောင်းမဲ့ကလပ်ဟာဘာဆိုနာရဲ့အဓိကပြိုင်ဘက်တွေမှာဖေးရဖို့ဆိုပြီးတော့ထည့်သွင်းထားတဲ့အချက်ကိုတော့ PK ကဖော်ပြထားပါတယ်နောက်တစ်ခုကတော့ Manchester United ကအသစ်ခေါ်ထားတဲ့တိုက်စစ်မှု Edison Cavani ကကလပ်သင်းမှာအများဆုံးအခြေချပြီးတော့အသင်းရဲ့နီးပြဆိုရှာတို့နီးပြအဖွဲ့ဝင်တွေပြင်ကစားမတွေကပါသူ့ကိုသဘောကျနေတယ် training မှာသူ့ရဲ့ကျိုးပန်းအားထုတ်မှုကိုအားလုံးကအံ့အားသင့်နေကြလို့ Edison Cavani တယောက် Manchester United ရဲ့အနာဂတ်မှာနောက်ထပ်ထိပ်တန်းအဆင့်တိုက်စစ်မှုတယောက်အဖြစ်ဖန်တီးနိုင်လိမ့်မယ်လို့အားလုံးကယုံကြည်နေလို့သူကိုယ်တိုင်ကလည်းဒီသင်းမှာကာလရှည်ကြာကစားခြင်းနဲ့စာချုပ်တက်တန်းတစ်နှစ်ပဲရှိပေမဲ့ခြေစွမ်းပေါ်မူတည်ပြီးတော့နောက်ထပ်တစ်နှစ်တက်တန်းတိုးတက်ရတဲ့သဘောတူညီမှုပါထားတဲ့အတွက်ကြောင့်ခဗာနီအနေနဲ့အနည်းဆုံး2နှစ်လောက် United မှာနေခြင်းတဲ့အနေအထားမျိုးကိုဖော်ပြနေတာပါပြင်သစ်အစိုးရကနေအစ္စလမ်ဘာသာတွေကိုပြောကြားခဲ့တဲ့မှတ်ချက်တစ်ခုကြောင့်ပြည်သစ်လက်ရွေးစင်အသင်းကနေပြဋ္ဌာန်းခဲ့တဲ့ rules ခုကြောင့်ပြည်သစ်လက်ရွေးစင်အသင်းကနေအနားယူမယ်လို့ဖော်ပြထားခြင်းခံရတဲ့ဖော်ပါကတော့အဲ့ဒီသတင်းတွေဟာမှားယွင်းကြောင်းသူကိုယ်တိုင်လက်ရွေးစင်အသင်းကနေအနားယူသွားဖို့မရှိဘူးလို့ဆိုထားတယ်လက်ရှိမှာတော့ပြည်သစ်ကလက်လုံးမှာသတင်းထွက်ပေါ်နေတာကအစ္စလမ်ဘာသာဝင်တွေအပေါ်ကိုချမှတ်မဲ့စီကင်းစီကန်းတွေကိုမကြည်နဲ့တွေ့တဲ့ကြောင့်ဖော်ပါအနားယူမယ်ဆိုပြီးတော့ချိန်ချောက်ထားတယ်ဆိုတဲ့သတင်းတက်လာခဲ့လို့ဖော်ပါကပြန်ပြီးညှင်းဆိုထားတာပါနောက်တစ်ခုကအာဆနယ်အသင်းရဲ့ဂန်နဝင်နောက်ခံလူဟောင်းမာတင်ကီယွန်ကတော့ကလပ်အသင်းအနေနဲ့အိုဈေးကိုလာသာ3သိန်းခွဲပေးကြတဲ့ကအဲ့ချိန်တွေကလက်လွတ်ပြီးတော့ထွက်ခွာခွင့်ပေးတဲ့တယ်လို့ဆိုထားတယ်အမှန်တမ်းပြောရင်ပြီးခဲ့တဲ့တစ်ခေါက်စာချုပ်တက်တန်းတိုးကြတဲ့ဟာအိုဇီရဲ့ခြေစွမ်းဟာလုံးဝကိုမကောင်းတော့ဘူးကလပ်အသင်းအနေနဲ့ဆွန့်လွတ်တဲ့တယ်လို့အချိန်ပြောကြားခဲ့ပေမဲ့လက်ရှိမှာတော့သူတို့အနေနဲ့နှောင့်နှေးသွားပြီလို့သူပြောထားပါတယ်မက်ဆက်အိုဇီရဲ့အခြေအနေကတော့ဖြည်းဖြည်းနဲ့ဆိုးဝါးနေသလိုကလပ်အသင်းဘက်ကလည်းသူ့ကိုလက်လွတ်ဆုံးရှုံးရမယ့်အနေအထားမျိုးပြီးခဲ့တဲ့တစ်ခေါက်တည်းကပြုလုပ်တဲ့တယ်ဆိုပြီးတော့မာတင်ကီယွန်ကပြောခဲ့တာပါလက်တလုံးနေထားရအာဆနယ်အသင်းရဲ့နီးပြမီခေအာတီတာ
ကိုယ်တိုင်က Hassan Awar ကိုခေါ်ချင်နေတဲ့သူ့ရဲ့နံပါတ်1 target လို့ပြောထားတဲ့အချိန် Arsenal ရဲ့ Gunwin တိုက်စစ်မှုဟာ Iran Wright ကလည်းပြောထားတယ် club သင်းအနေနဲ့ creative player တယောက် Hassan Awar လို့ကစားမမျိုးကိုခေါ်သင့်တယ်ပေါ့ Awar ကအမှန်တမ်းပြောရင် Ozil လို့နံပါတ်10 type တော့မဟုတ်ဘူးဒါပေမဲ့နံပါတ်8 role နဲ့ Aaron Ramsey လို့ attacking မှာကောင်းကောင်းအလုပ်နိုင်တဲ့ကစားမတယောက်ဖြစ်တဲ့ကြောင့် Mikel Arteta ကရော Arsenal ကရောခေါ်ယူဖို့သင့်တယ်ဆိုတဲ့အကြောင်းကို Iran Wright ကတိုက်တွန်းပြောကြားခဲ့တာပါဒီ Arsenal သင်းကယာတီအစ6ပွဲမှာ3ပွဲနိုင်3ပွဲရှုံးပြီးတော့သူတို့အနေနဲ့စိုးရင်စရာခြေစွမ်းမျိုးဖြစ်တဲ့အခါမှာအသင်းရဲ့ legend ကစားသမားတွေအားလုံးကစိတ်ပူလျက်ရှိနေလို့ပရိသတ်တွေကလည်းစိတ်ပြက်လျက်ရှိနေတယ်တချို့ဆိုရင်နီးပြဟောင်း Unai Emery နဲ့တောင်နှိုင်းရှိပြီးတော့ Unai Emery နဲ့တောင်ပို့ပြီးတော့ရလက်တွေစိုးနေဆိုပြီးတော့ Mikel Arteta ကိုပြောထားပါတယ် Chelsea အသင်းကအခု Frank Lampard ကသူ့အနေနဲ့ဒီနေ့ရာသီမှာသူတို့အသင်းကခြေစွမ်းမတည်ငြိမ်မဲ့ဆိုးဝါးတာဟာဘာကြောင့်လဲဆိုတာတော့မပြောနိုင်ဘူးဒီကပြောစရာတွေအများကြီးရှိတယ်တခုကဆိုတာကခံစစ်တစ်ခုတည်းဆိုရင်လည်းခံစစ်ပြောလို့ရပါမယ်ကလပ်အသင်းမှာကဖြစ်နေတဲ့ပြဿနာတွေကအများကြီးဖြစ်ကြောင်းတိုက်စစ်ပိုင်းကဂိုးရဖို့ရုန်းကန်နေရလို့ခံစစ်ကလည်းအမှားယွင်းနေဖြစ်နေတဲ့ဂိုးသမားလည်းပါတယ်ဒါကြောင့် pinpoint တနေရာလေးကိုပြောဖို့ထွက်သူတို့မှာ inconsistent ဖြစ်တဲ့နေရာကအများကြီးဖြစ်တာကဒီနေ့လက်ရှိအသင်းကတော်တော်လေးရုန်းကန်နေရတဲ့အချက်ဆိုပြီးတော့ Lampard ကိုယ်တိုင်ကဝန်ခံခဲ့ပါတယ်။နောက် Chelsea ရဲ့ဂိုးသမား Edouard Mendy ကတော့ Premier League မှာ clean sheet 2ပွဲစတိုက်ရတဲ့အတွက်ကြောင့်သူ့အနေနဲ့စံချိန်သစ်တစ်ခုရလာခဲ့တယ်။ဒါကတော့ Chelsea ဂိုးသမားတွေဒီဘက်နောက်ပိုင်းဂိုးသမားတွေစွမ်းဆောင်နိုင်ခြင်းမရှိတဲ့ဖွင့်ပွဲ Premier League မှာ2ပွဲဆက် clean sheet ရတဲ့မှတ်တမ်းကိုသူရခဲ့တာပါ။ဒါဟာသူ့အတွက်လည်းကောင်းခဲ့တယ်လို့ Chelsea အသင်းအတွက်လည်းအရန်ကိုလိုချင်တဲ့မှတ်တမ်းတစ်ခုပါ။နောက် London Club တစ်ခုဖြစ်တဲ့ Crystal Palace အသင်းကတော့သူတို့ရဲ့စာချုပ်သက်တမ်းကုန်ဆုံးတော့မဲ့ Andrew Townsend ကိုစာချုပ်သစ်ချုပ်ဆိုဖို့လုပ်နေပြီ Townsend ဟာလက်ရှိမှာ Crystal Palace ရဲ့အဓိကကစားမတစ်ယောက်ဖြစ်လို့ Wilfried Zaha နဲ့အတွဲညီကစားနေတဲ့29နှစ်ရှိတဲ့အဲ့ကစားမကို Ryan Hobson ကသက်တမ်းတိုးဖို့လုပ်နေပြီးသူတို့ကိုယ်တိုင်ကလည်း Crystal Palace မှာပဲဆက်ရှိဖို့အတွက်အလိုရှိနေတယ်လို့ဆိုထားပါတယ်နောက်စုက Tottenham Hotspur နဲ့ Swansea ရဲ့ဂိုးသမားဟောင်း Michel Vorm ကတော့ကစားမဘွားကနေအပီးတိုင်အနားယူသွားခဲ့ပါပြီပြီးခဲ့တဲ့ရာသီကုန်မှာဂရက်ကာစပါကသူ့ကိုထွက်ခွာခွင့်ပေးလိုက်ပြီးတော့ဂျိုဟတ်ကိုအာဆာထိုးခေါ်လိုက်ဂရက်ကနေမီရှယ်ဘုတ်ကိုတိုင်ကကလပ်တင်းတစ်ကိုရှာဖွေခဲ့ပေမဲ့နောက်ဆုံးမှာတော့သူ့ရဲ့ကစားမဘွားကိုအဆုံးသတ်ဖို့သူဆုံးသက်ဖြစ်ခဲ့တယ်လို့ဆိုပါတယ်နီးပြလောကတွေကိုဖြည်းဖြည်းချင်းစတင်ဝင်သွားဖို့သူပြင်ဆင်သွားမယ်ဆိုပြီးလည်းဖော်ပြထားပါတယ်နောက်လီဗာပူးတင်းရဲ့ဂိုးသမားAlisson Becker ကဘာပြောလဲဆိုတော့သူ့အနေနဲ့အမြန်ဆုံးပြန်ကောင်းလာတာဟာအသင်းရဲ့ဆရာဝန်တွေနဲ့ကစားပေါ်တွေအသင်းရဲ့လေ့ကျင့်ပေါ်တွေ trainer တွေအားလုံးကိုကျေးဇူးတင်တယ်လို့ပြောထားတယ်။သူတန်ရာစပစ်တဲ့ပကုံးတန်ရာစပစ်ခါကဒေါက်တာကိုတိုင်က6ပတ်အနည်းဆုံးနားရမယ်လို့ပြောထားတဲ့အခါမှာသူ့အနေနဲ့လုံးဝမဖြစ်နိုင်ကြောင်းကလပ်သင်းဟာသူ့ကိုအရန်ကိုလိုအပ်နေတဲ့အတွက်ကြောင့်သူ့အနေနဲ့အမြန်ဆုံး recover ဖြစ်ချင်တယ်လို့ပြောထားတယ်။ဒါကြောင့်အမြန်ဆုံးသက်သာလာပြီးတော့ကစားခွင့်ရအောင်ကြိုးပမ်းခဲ့တဲ့အတွက်ကြောင့်အားလုံးကိုကျေးဇူးတင်တဲ့အကြောင်းကိုAlisson Becker ကပြောခဲ့တာပါ Atletico Madrid ရဲ့တိုက်စစ်မှု Luis Suarez ကဒီနေ့ရာသီမှာသူတို့အသင်းဟာ La Liga Champions ဆုဖလားကိုမျှော်မှန်းနိုင်တဲ့အခွင့်အရေးရှိပြီလို့ပြောထားတယ် Atletico Madrid ကရှေ့လေနောက်ဂိုးအားလုံးမျှတတဲ့အသင်းဖြစ်လို့ရင်တုန်းကတိုက်စစ်ပိုင်းအားနေနေတဲ့ချိန်အခု João Felix နဲ့ Luis Suarez လိုကစားမမျိုးတွေရှိတဲ့အပြင်အရန်မှာ Diego Costa လည်းရှိတဲ့အတွက်ကြောင့်သူတို့အနေနဲ့ခြေစွမ်းပိုပြနိုင်ပြီးတော့ဒီနေ့ရာသီမှာ La Liga Champions ဆုဖလားကို Real Madrid နဲ့ Barcelona တို့နဲ့အပြိုင်သူတို့ရနိုင်ဖို့အခွင့်အရေးရှိတယ်လို့ပြောထားတယ်ဒီဟိုတနေ့ကကစားခဲ့တဲ့ El Clasico ပွဲရဲ့ဖြစ်ရကအခုချိန်ဒီမပြီးသေးဘူး Ronald Koeman က VAR နဲ့ဒဏ်လူကြီးတွေကို blame လုပ်ထားတယ် Real Madrid ဘက်ကလည်းပြန်လည်တုံ့ပြန်ထားတဲ့အချိန်အဲ့ပွဲမှာပါဝင်ပတ်သက်ခဲ့တဲ့ဒီစီးချက်ဒဏ်လူကြီးတယောက်ကဘာပြောလဲဆိုတော့သူ့အနေနဲ့ Ramos ရဲ့ penalty မှာတကယ်တော့ Sergio Ramos က Kimin လောက်လက်ကိုစပြီးတော့ပြစ်ဒဏ်ကျူးလွန်ခဲ့တာပါဆိုပြီးတော့သူကကွင်းလယ်တန်လူကြီးကိုသတင်းပို့ခဲ့တယ်လို့ဖော်ပြထားတယ်ဒါပေမဲ့ကွင်းလယ်တန်လူကြီးဖြစ်သူကဒီ line span ကပို့ခဲ့တဲ့ message ကို ignore လုပ်ပြီးတော့ Real Madrid ကို penalty ပေးဖို့ဆုံးဖြတ်ခဲ့တယ်ဆိုတဲ့အကြောင်းကိုစပိန်သတင်းစာတွေမှာဖော်ပြလာတာပါဆိုတော့ line span ကိုယ်တိုင်ကဒီဖြစ်ရမှာ Sergio Ramos က Kimin လောက်လက်ကိုအရင်ပြစ်ဒဏ်ကျူးလွန်ပြီးတော့မှနောက်ပိုင်းမှာလောက်လက်ကဆွဲလိုက်တယ်ဆိုပြီးတော့သူက suggest လုပ်တဲ့အနေနဲ့အရေးကြီးတဲ့ information တခုကိုတန်လူကြီးဖြစ်သူကို report လုပ်ခဲ့တယ်ပေါ့ဗျာဒါကိုတန်လူကြီးဖြစ်သူကညှင်းဆန်ပြီးတော့ ignore လုပ်ခဲ့တယ် VAR ရဲ့ဆုံးဖြတ်ချက်နဲ့သူက penalty ပေးလိုက်တဲ့အပေါ်ကိုဝေဖန်မှုတွေအများကြီးရှိနေတယ်ဆိုတော့ဘာစီလိုနာဘက်ကအဲ့ဒီဟာထွက်ပေါ်လာပြီးချင်းမှာပဲ Lifespan နဲ့ကွင်းလယ်ဒန်လူကြီးကြားက conversation ပေါ်ဆက်သွယ်ခဲ့တဲ့စကားလုံးတွေကိုသူတို့အနေနဲ့လိုချင်ကြောင်းလာလီဂါဘောလုံးဖွဲ့ချုပ်ကိုတောင်းဆိုထားပြီးတော့ဒီဖြစ်ရမှာမှန်ကန်တဲ့ justice ဖြစ်ဖို့လိုအပ်တယ်ဆိုပြီးတော့ Real Madrid ဘက်က cheating လုပ်နေတယ်လို့သူတို့ဆွဆွဲထားခြင်းမရှိဘူးဒီပုံစံမျိုးကိုသူတို့ဘက်ကဝေဖန်ထားတယ်ဒါကအခုလောလောဆယ်မှာတော့
Lightsman ကပြန်ပြီးတော့ clean လုပ်ထားတာကိုကွင်းလေတန်လူကြီးကညှင်းဆန်ပြီးတော့သူ့အနေနဲ့ penalty ပေးခဲ့တယ်ဆိုပြီးတော့ IPF ဘော်ကိုဘာဆိုနာဘက်က complain လုပ်ထားတာပါဒီနေရာမှာဘာဆိုနာကလွန်ခဲ့တဲ့တပတ်ကျော်နှစ်ပတ်လောက်ထဲက El Clasico ပွဲမှာဒီတန်လူကြီးကိုချဖို့အတွက် La Liga ဘက်ကရွေးချယ်ခဲ့တဲ့ပုံကိုလုံးဝကိုသဘောမတူပိုဆိုတာကစီးချက်တန်လူကြီးကလည်းဟိုဘက် linesman 2ယောက်ရှိတယ်ဟိုဘက် linesman ရဲ့စီးချက်တန်လူကြီးကအဲ့ကွင်းလေတန်လူကြီးရဲ့ကိုလာညီလာမျိုးတော်ဆက်သူညီကို2ယောက်ကတစ်ဖက်က linesman တစ်ဖက်ကတန်လူကြီးနောက်တစ်ယောက်ကတော့တခြားအပြင်လူဖြစ်မှာပေါ့ဒါဒီ La Liga ကအဲ့လိုမျိုးချလိုက်တဲ့အပေါ်ကိုလုံးဝကိုဘာဆိုနာကကန့်ကွက်ပြီးတော့ဒီတန်လူကြီးအတွဲကိုလဲပေးပါလို့ပြောခဲ့ပေမဲ့ La Liga ဘက်ကညှင်းဆိုင်ခဲ့တယ်ဆိုတဲ့အတွက်ကြောင့်သူတို့အနေနဲ့ဒီဖြစ်ရက်ကိုထပ်ပြီးတော့ဒီမရအောင်ချိုးပန်းပြီးဖော်ထုတ်သွားမယ်ဆိုပြီးတော့ဘာဆိုနာဘက်ကတော့ဖော်ပြထားတယ်ဒါဒီ linesman ကပြောလိုက်တဲ့သတင်းနဲ့ပတ်သက်ပြီးဘာဆိုနာကတောက်လျှောက်ကို chase လိုက်နေတာပါနောက်တစ်ခုကတော့အခု Juventus အသင်းရဲ့အားကစား director ဖြစ်ဆောင်ရွက်ခဲ့မှုတဲ့အခုတော့ director ယာထူးဖြစ်တိုးမြင့်ဆောင်ရွက်သွားတဲ့ Fabio Paratici ဆိုတဲ့သူကဒီဘာလာကိုစာချုပ်ချုပ်ဆိုဖို့စပြီးဆွေးနွေးနေတာမှန်ကန်ပြီလို့ပြောထားတယ်ဒီဘာလာကိုယ်တိုင်ကစာချုပ်တက်တန်းက2022ခုနှစ်မှာကုန်မဲ့အတွက်ကြောင့်သူ့ကိုတက်တန်းတိုးဖို့အတွက်ကြိုးပမ်းနေတာမှန်ကန်တယ်မကြမီချင်းတွင်တက်တန်းတိုးနိုင်မယ်လို့ဆိုလိုက်ပါတယ်နောက်တစ်ခုကတော့ Inter Milan အသင်းရဲ့ Antonio Conte ကဒီနေ့ရာသီတင်မှာသူတို့ဥဆောင်ကိုရရတဲ့ခြေစွမ်းနေပြနေပေမဲ့သူတို့အသင်းကလုံလောက်တဲ့ရလဒ်မျိုးတွေမရတဲ့အပေါ်ကိုစိတ်ပြတ်နေတယ်ဒါကြောင့်တိုက်စစ်ပိုင်းမှာလက်လောခြေစွမ်းပြနေပြီးသားဖြစ်တဲ့Lautaro Martinez ရော Lukaku ရောပါဒီတက်ပို့ပြီးတော့စူးစမ်းဖို့နဲ့ဒီတက်ပို့ပြီးတော့ improve ဖြစ်ဖို့စူးစမ်းတဲ့နေဆိုပြီးတော့သူကတိုက်တွန်းထားတယ်ဒါကတော့ Inter Milan အသင်းကရလက်တီပြန်ကောင်းတာအောင် Antonio Conte က push လုပ်နေတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားတွေကိုနားဆင်နေတဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ